လူတွေပြောနေတာကအောင်မြင်မှုရဲ့မိခင်ကကြာရှုံးမှုတဲ့ဒါဆိုရင်အဖေကရောဘသူများပါလဲဇွဲလုံးလာပေါ့မယုံဘူးလားဒီမှာကြည့်ဇွဲနဲ့ပဲစက်ကြိုးစားနေမှာနေဖြစ်ဖြစ်ညဖြစ်ဖြစ်နေပူပူမိုးရွာရွာမလျှော့တဲ့အာမန်ပြင်းနဲ့ဘွာခီးဆက်နေကြပါပဲဇွဲလုံးလာရှိရင်ဘယ်တော့မှလက်မလျှော့စမြေဘွာခီးလန်းအချစ်ခီးလန်းဘယ်မှာပဲဖြစ်ဖြစ်ဇွဲတော်ကောင်းနေတော့တွေးလိုက်တော့လေဆိုင်ကယ်ကလေးလောက်ပါဦးလက်လုံးမပြီးလို့ရမှာပေါ့ငါဆိုင်ကတော်ပါပြီဘဝဆိုတာဒါပဲတခါတလေဘဝကကိုယ့်ကိုအောက်ဆုံးဆွဲချသွားပြီမြေဇွဲရှိရှိနဲ့ပြန်ရုံးထနိုင်ရမယ်ဟေးမစ္စတာလန်ခင်ဗျားမအားသေးဖို့ပါလားမရှိဘူးဒါပဲရှိတယ်ဒီမှာခင်ဗျားဖုန်းမစ္စတာလန်ဘဝကိုကိုအကြလာစေမယ်ဆိုရင်တော့ဒီလိုဟန်မပြန်လေးကြားတတ်ရမယ်ရေကကြောက်ကိုပဲတိုက်စားနိုင်တယ်ဒါပေမဲ့ဖုန်းဝါနဲ့ကိုဘွားကပုံမဲ့တိုက်မယ်ခါလိုက်တယ်ဘွားကွာအေးဆိုင်ဖို့မို့မိဘစီကပတ်စံကြီးကောင်းမလားဇွဲလုံးလားဆိုတော့အခက်ခဲတွေကိုကြော်လာဖို့ဆိုပေမဲ့ပြောစရာလေးတွေရှိနေမှာအမှန်ပဲဇွဲလုံးလားသာရှိရင်ဖခင်ကကိုတွေကိုလမ်းနေမဖန်ဆင်းထားလိုက်ရတယ်ဖုန်းတော့ထပ်လို့မကြသေးနဲ့ဟဲ့ကဲစားမယ်1 2ယေးကိုတွေကလမ်းနေစေပဲဘသူကတားနေမှာလဲလှေဒီနေရာလေးဘလူးတော့ရောက်လေကျွန်တော်ပြောက်နေဗျာအဲ့လိုမဟုတ်ဘူးဟုတ်ပြီဒီလိုလေးဝိုင်းပြီးတော့ဆွဲလိုက်လေဗျာဒီစနေမကြီးအိုက်ဒိုရဲ့ဆွဲသွားစေမဲ့အေးဆိုင် review မစ္စတာလဲရဲ့ဆွဲလုံးတော့ဆိုတာဒါပဲလေငါနဲ့ဆိုတဲ့ဘွားခီးမှာတခါတလေကန်တာကြနေပဲဖုန်းဝါကတော့မကြဘူးဒီလိုနဲ့ဘွားခီးကိုဒီဇိုင်းမတ်ရှောက်လန်းခဲ့တယ်မလို့ဘွားတင်းလူတိုင်းတန်နေရာကနေစကြတာကျုပ်လဲထိုးလေးတကောင်ပေါ့အလိုလေဒါကအောင်မြင်မှုလားဆိုတာကျုံမသိပေမဲ့အနည်းဆုံးတော့ကျုပ်တို့ကဆွဲကောင်းတယ် Vivo Y29 လို့ပေါ့အကြံလက်ခံသုံးလို့ကောင်းအချိန်ကြာကြီးသုံးနိုင်တယ်